ဆရာကြီးဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမီပြီးနှာရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နှာရီယူနာပိတ်ခြင်းနှာနာတက်ခဲခြင်းနဲ့တွက်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းကျွန်တော်တို့ရဲ့တန်ညင်းတန်တာတန်ဝါချွေရေးဆိုတဲ့အစီအစဉ်မှာဒီတစ်ပတ်အတွက်ပြဆိုမင်းမြန်တော်မှာတော့မြို့ဝင်ညတီးဆီးရီးစ်နဲ့ပရိသတ်တွေရင်းနေကိုရောက်လာခဲ့တဲ့ဒေသရှင်စောပိုင်းနဲ့ဖြစ်ပါတယ်ခင်ဗျာသာဘူးကစောပိုင်းကအရင်ခွေမထွက်ခင်ပေါ့နော်ဒီမြမတန်မြမယူမိတန်ညာနေပြီးတော့လုပ်တယ်ဟုတ်ကဲ့ဒီစူရမယ်ပြောရမယ်စီစဉ်မှာအဲ့အိမ်မှာပြရင်ပြစူရဘူးလေနော်ဟုတ်ကဲ့ဆိုအဲ့ကြောင့်အဲ့အဲ့တော့ပြီးတော့ဘလောက်လောက်ကြားတဲ့ခါမှာခွေလို့ဖြစ်သွားတယ်အဲအဲ့ဒါကိုစီရပြောရမယ်ဆိုရှင်ဒီငယ်စုတက်ကတကယ်ဟိုဖြစ်ပါတယ်ကျေးဇူးတင်ဖို့အရန်ကောင်းပါတယ်တချင်းကြီးတယ်တချင်းငယ်စုတက်ကအဲ तू ကအဲ့ဒါ तू ကျွန်တော်အတွက်လည်းသူမြန်မာတံမှသူ form တင်ပေးတာပါเนาะကျွန်တော်အဲ့အချိန်မှာကျတော့အဲကျောင်းနေခဏပိတ်နေတဲ့အချိန်မှာအဲပြောရမယ်ဆိုရင်ကိုစီလို့တချင်းနေအရန်ပေါက်နေတဲ့အချိန်မှာကိုစီရကိုကြောင့်အရန်ပေါက်နေတယ်အဲ့အချိန်မှာရန်သာမြန်ကိုချိုင်းရနေပြီးတော့ဒါသူဝါသနာရှင်လူငယ်အစ်စ်တွေကိုသူကဆိုတော့အစ်စ်တွေကိုရှာနေအချိန်ပြီးတော့ခွေအစ်စ်တွေလုတ်ချင်နေတဲ့အချိန်မှာသူဟိုမြန်မာတံမှရောက်တော့စုံစမ်းတော့မတန်ဒီဥညညီတို့မတ်မမော်စိန်တို့ကကျွန်တော်ညွန်ပြညွန်ပေးရပါเนาะညွန်ပေးတော့ဒါနဲ့အခြေဆက်ရပြီးတော့ဟိုတို့ကြုံမြောက်ရအောင်အဲ series ထုတ်ပြတာပေါ့ကိုစီကအဲ့ဒီမှာအဲကျွန်တော်ရဲ့ဒီလူတက်တန်းအစိုးရတွေပါကျွန်တော်ရဲ့ကြော်ကြော်ရဲ့ဟိန်းသူအောင်ရဲ့ Helen Baby ရဲ့ပေါ့အဲကျွန်တော်ပုံမှန်မြည့်အသေးလေးဆိုပြီးတော့အာဥပပွန်တစ်ချင်းနေထုတ်ပြပါတယ်နောက်အဲ့ရမှာအဲချစ်သူရဲ့အမိတ်နောက်ချောစုနဲ့အကျဉ်းသားအင်အားအဲနောက်မျိုးဝင်ညနောက်ပြီးပြန်ဆောင်ဝင်းနေတဲ့စသဖြင့်ပေါ့ကိုလောက်ချောက်ပဲနော်အေးဘူးကဟိုကိုစီတို့ကောင်းကောင်းဟိုပါပေါ့ဟိုကောင်းကောင်းနားထောင်ပြစ်သွားတယ်ဥစားဒီဟိုအမိတ်အမိတ်တို့ပါလို့ဆိုရှင်နော်အဲ့ပါဆိုတော်တော်ဟိုဟာအရင်ဟိုနာမည်လေးရတာဖြစ်လာတယ်ဟုတ်ကဲ့အရင်သဘောကျတယ်ဘာလို့ဆိုပြီးတော့ဇပိုင်းအတန်ကဟိုဟိုအရင်ကြားနေကြတဲ့အတန်တွေနဲ့တယောက်နဲ့မှမတူဘူးတယောက်နဲ့မှမတူဘူးနဲ့ကိုယ်ပြားနေတဲ့အတန်ဖြစ်တယ်ပြီးတော့အဲ့လိုနောက်လည်းဆိုရင်အတန်ကအဲ့လိုနဲ့ချူအေးပြီးတော့ဒီမှာနားရဲကျွန်တော်အဲ့စကနေတကြားရပါရင်စားတယ်ဆိုရင်လေးပါတော့ဆိုရင်လေးပြောတာဆိုတော့အမိထွက်ပြီးသွားတဲ့ခါကျနောက်ထွက်တဲ့ခွေကချောဆုနဲ့ခွေဖြစ်တယ်ချောဆုနဲ့ဟုတ်ချောဆုနဲ့အကျဉ်းသားအင်အားအကျဉ်းသားအင်အားပါဘုရားအဲ့ခွေလေးကတော့လုံးဝတကယ်ပြိသက်တွေရဲ့ဇက်ပြားမှာရောက်လာပြီးတအားကိုကြိုက်သွားကြဟုတ်ကဲ့ချောဆုကလည်းကျွန်တော်ဒီငကိုရဲကသူဆိုတာဒီ TV မှာသချင်းကန်တာမှာသူခဏခဏလာတာတွေ့ရတယ်ပြီးတော့ကိုချန်ရနေပြီးကျွန်တော်အမိ series ထွက်ပြီးသွားတော့ဇော်ပိုင်းနဲ့ဂျူရဲ့ခွေလေးသူထုတ်ချင်တယ်မင်းဘယ်သူနဲ့တွဲပြီးဆိုမလဲတဲ့ဆိုပြီးတော့အဲ့ဒါအဲ့တော့ကျွန်တော်အချောစုအတန်သဘောကျချောစုနဲ့တွဲဆိုမယ်ဆိုပြီးတော့ချောစုကိုဆက်တွဲပြီးတော့တချင်းလေးတွေပိုင်းနှစ်ယောက်ပေါင်းတိုင်ပင်ပြီးတော့ရွေးပေါ့နော်ကိုချန်ရတယ်ချောစုနဲ့ရတယ်ဆိုပိုင်းနဲ့တော်တော်လေးကိုလိုက်ပတ်တယ်ဟုတ်ကဲ့ညနှစ်ခွေထွက်ခဲ့ပြီလေနော်ချောစုနဲ့သူနဲ့ဟုတ်အချင်နိုင်ရရဲ့နောက်နှစ်ယောက်တည်းကပါပေါ့နှစ်ယောက်ဟုတ်ကဲ့ပိုင်ရင်းနှစ်ခွေလုံးရလို့ကဒူဒူနာမမီလေးရှိတဲ့ချိန်ပီတီများနဲ့ရဲ့လွေခေါ်Italy no mi ta ti kase go
ပြီးတော့ဒါကစီမမေရလို့မြို့ဝင်ညပေါ့မြို့ဝင်ညသဘိုင်းတယောက်တည်းရဟုတ်အဲ့အခွေကကြတော့တကယ်ကိုအဲ့မှာဟိုပြိသက်တွေကြားလေးရောက်တဲ့သချင်းတွေကအရန်များသွားပြီအဲ့ဒီက၄-၅ခုလောက်ကတကယ်ကိုရှင်းရှင်းတောက်ပေါ့နော်အရန်ဟုတ်ကဲ့ဟုတ်နော်ဟိုကြီးကြီးတော့ကမြို့ဝင်ညတော့အဲ့တော့ကနင်းနေမှချက်တက်ပြီနော်နင်းနေမှချက်တက်ပြီကြီးကြီးမဆုံးတော့လဲဆုံးတော့လဲဒီဘဝလုံးလုံးမှာလည်းဟုတ်ပါအဲ့အဲ့သချင်းတွေဟုတ်ကဲ့ဟုတ်ဆိုတော့အများကြီးပြိသက်တွေကအញ្ញောင်းကြိုက်နေတက်ခဲ့ကြတယ်အခုစီးလို့ဆိုအခုချိန်ဒီကိုအဲ့ချင်းတွေကဟိုပြန်ပြီးတော့နောက်ထောင်အဲ့ချင်းဟောင်းလေးပြန်နောက်ထောင်လို့ချင်းဒါဟိုအရင်အရသာတွေကတမျိုးခံလာမဟုတ်လားကျွန်တော်လည်းမကိုကြောင့်တော့ကတော့နောက်ထောင်ရဲ့အဲအဲ့ဒါတက်ကြောင်သားဘဝလေးပတ်တိရညာဆုံးတက်တာပျောက်ကင်းစေရလေဒီကိုကျင်နောက်ပြီးတော့ survive အခွေရမှာဆိုလို့ရှင်ဟာကိုစီရန်သဘောကျတယ်လို့ပြောရှိတယ်အဲ့ခွေကဘာလို့လဲခဏခဏလေးပြန်ဝဲရတဲ့ခွေဟုတ်ပါဘူးဆိုတော့ကောင်းမှထားပြီးလို့ရှင်အဲ့ CD ကပြင်ဖြစ်သွားတာနဲ့ပြက်သွားတယ်နောက်တစ်ခါပြန်ပြန်ဝဲရတယ်အဲ့ဒါမမေ့ရကိုတုံးဝေတော့ဝေဘူးလေဟုတ်ပြီအမောပြီမောပြီဟုတ်ကိုစီအမောပြီရတော့ဘိုးကတကယ်ကိုကိုစီကအဲ့တခွေလုံးကိုအရန်ကြိုက်တယ်ဟုတ်ကဲ့ထွက်ခဲ့တဲ့မှာအဲ့ခွေကြိုက်ဆုံးတယ်တော့ဟုတ်ကျေးဇူးတင်ပါတယ်ကိုစီအဲ့ခွေရလေကျွန်တော်ဒီဒီအရှိရအခွေလိုပါပဲဟိုတော်တော်လေးလဲအကျိုးသားထုတ်ပြီးတော့ဟိုဒီအကြလေးတသက်ရက်လဲဆိုထားတဲ့အဲ့ခွေကတော်တော်ကိုအသက်ရက်ဆုံးပဲတော်တော်လေးကိုလည်းကောင်းတယ်နော်အဲ့ကိုကိုညီလေးတို့ပေါ့နော်ကိုချစ်စမ်းမောင်တို့ဟို mixing ဆွဲထားတာတော့ဒီထားတာတော့အရင်ဟုတ်ကဲ့ဟုတ်ကဲ့အရင်လိုက်လေးခွေကအဲနောက်ပြီးတော့နောက်တစ်ခွေကကြတော့ဟိုပါပေါ့နော်ဟိုမှမဲ့ရစိတ်ထဲဖြစ်နေခွေလေးရှိအဲ့ဒါလေးကကြတော့ဇော်ပိုင်အုံကျူးနေပြလုပ်ထားတယ်ခွေနော်ဟုတ်ကဲ့ပင်နေပြုတ်ပြဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီကညဝန်းညူလို့ပါပဲအားတအားတော့ကြတယ်ပြီးတော့အဲ့တော့ပြိတ္တတွေလည်းအရင်ကြိုက်ကြတယ်အဲ့အိတ်ထရာကြီးမျိုးမြေဝန်းညိုလိုပါဆိုရှင်ဒါအရင်သဘောကျခဲ့တာဟုတ်ကဲ့အခုဇော်ပိုင်ရေးတဲ့အချိန်လေးတခုရှိသေးတယ်အဲ့ပါလေအာယုံပါမင်းယုံပါယုံပါကျွန်တော်ကအဲ့အချိန်ရေအဲ့ဟိုမြေဝန်းညိုမြေဝန်းညိုကြိုက်ဆုံးဟုတ်ကျေးဇူးတင်ပါတယ်အဲ့ခွေကတော့ဒါတစ်ခွေလုံး music တွေကတော့ကျွန်တော်ဟိုရှာထားတာပါเนาะရှာပြီးတော့ဒါကိုယ်နဲ့အမြဲတမ်းဟိုလက်တွဲပြီးရေးနေကြတဲ့ဒီဆရာကြီးတွေနဲ့အကုန်လုံးတိုင်ပင်ပြီးတော့ပြောမှဆိုအတူတူရေးကြတာအဲဒီခွေလေးရတယ်အမှတ်တရနေတယ်တော်တော်ပြောဖို့ကောင်းပါတယ်ဒီအဲညာဘက်ဆိုလို့ရှိရင်လည်းကော်ဖီဆိုင်နေသွားတောက်ကြပြီးတချင်းပြန်ရေးကြအဲ့ဒါမျိုးပဲအဲ့အချိန်တော့ဆိုအဲ့ဘာတွေကတိကျရမှာတချင်းရေးတဲ့အချိန်တော့မလိုက်ပင်နဲ့ပေါ့နော်ကော်ဖီဆိုင်သွားတဲ့အချိန်တော့လိုက်ရအောင်အဲ့အချိန်ကတော့အခုပညာရောအဲ့လိုမျိုးလိုက်စားတာလို့ပါအဲ့လိုလုပ်ရမှာငါဆွဲလန်းစိန်ညာနေအမေလိုမရတော့ဘူးတွဲခွေပဲပြထွက်ပြီเนาะတွဲခွေလာနေဝါလီနီရယ်နေဟုတ်နေနီရယ် Irene ကျွန်တော်ဟုတ်ဟုတ်ဟိုကဆိုပါရယ်စက်ပြန်လားစက်ပြန်နိုင်ဆိုတော့အဲ့ဒါလေးလည်းအရင်မှိုက်လေးခဲ့တဲ့ချင်းလေးဟုတ်ကဲ့အဲ့ဒါလည်းသူတို့ရဲ့မတူတဲ့အတန်ဟိုဟာလေးပုံစံလေးသဘောကျတာပေါ့เนาะသဘောကျလို့သူတို့ ਨੇ တယောက်ချင်းတွေလည်းဂျွတ်တစ်ချင်းလေးတွေပါတယ်နောက်တယောက်ဒီဆိုလိုတွေလည်းပါတယ်နိုင်ခွေလည်း
အဲကျွန်တော်ဟိုပြောရမလို့အားရတဲ့အခွေခဲမှာခကြီးသွားလို့ရှိရင်အဲ့ကိုဒီမြင်းနေတာကားလေးမှာဆိုရင်အဲ့ခွေလေးပါတယ်အဲ့ဖွင့်ဖွင့်မျိုးတော့ရောက်ပဲခကြီးတစ်ခုတော့အဲ့မြင်းနေတာတော့ဒီလေအဲ့တရားဆိုလို့ရှိရင်ဟိုကိုစီးအကြိုက်ဆုံးပါပေါ့နော်ဟုတ်ကဲ့ဒီตาลีหลูยีไปได้จริงๆไอ้เด็กโตเต็มแล้วเต็มแล้วเออพี่แล้วก็นอกๆนอกตะบุกอ่ะไอ้พี่โนพี่โนยีได้จริงๆนี่โอเคไอ้จริงๆเนี่ยตะบุกจ้ะโอ้ว่าสันดะสันดะสันดะเองจ๋าเลยทุกตัวตาสันดะจริงๆไอ้กูนี่ตลอดตลอดนี้กูกางเลยเตชาเลยหลุดทางแล้วนี่ตีตาเลยป่ะเนาะโอเคสรุปพี่แล้วอะคูเราซุ้มถั่วตาอ่ะป่ะเนาะเออไอ้ห้องนี่ห้องนี่เว้ยห้องนี่เป็นสาปิตุอึดสรอํามันก็ไอ้อควยอ่ะลุกท่าล่ะပြောมั้ยဆိုရင်ကိုစီอ่ะ2000ဟိုလောက်ပဲ15လောက်တည်းကျွန်တော်ကလုတ်ထားတာအဲ့ဒီမှာဆိုရှင်ကိုစီကြိုက်ခဲ့ဥစ္စာဟိုချစ်သူတွေမလက်ထိုင်နေပါဆိုရှင်ညာပါပါအဲ့ဒီဆင်းဆိုရှင်ကိုဘူဆိုတော့လည်းအရန်ကောင်းနေတယ်ကိုစီတို့က big fight တွေရာလေဟုတ်တယ်သူကဆိုပါပြန်ဆိုတဲ့ခါကျတော့လုံးဝရတာအစ်စ်တမျိုးဖြစ်ပြီးတော့တကယ်ကောင်းနေခြင်းလေကိုစီအဲ့ဒါလေးနားတော့အားရပါတော့ဟုတ်ကဲ့ကိုစီကျေးဇူးပါTe bua ga piu ge do kudo yaku bua ti chao la da la nga go ne pyo re te ko te ma be ta ge de bua pyo da lo ni de sim a pye mu mya le shi de e ra nga ti yo te chi ye meBessie Malay Gamyo Nere Nale Dene Manga Sime Yap Jange Kwe Ini gua, ini kwe di ni bata dulu no Kusia Gua apa no Zobai ni ni Ita chen jepo gu Bien sure ni ama Wata waro Eh tu miya chen jen sure su waro Ok Tu miya chen jen sure chen ma Eh Gua ဒီချင်းလေးမှာကိုဟန်နေတဲ့ကိုပေါ့နော်အဲ့လိုပြောင်းလဲပြီးတော့ဆိုတာမျိုးလေးတွေတွေ့ရပါတော့ဟုတ်ကဲ့အဲ့တော့အဲ့လိုပြောင်းဆိုလိုက်တဲ့ဥစ္စာကဟိုဘလိုစိတ်ကူးလေးဖြစ်ပြီးတော့ဆိုမိတာလေပြီးတော့နောက်တစ်ချို့ကတော့ရှိနေတယ်အမပြိတက်ကမျိုးစုံပေါ့နော်တချို့ကတော့လေဒီတိုင်းတချင်းကိုမူရင်းတချင်းကိုဒီတိုင်းပြန်ဆိုရတာမျိုးကြိုက်တာရှိရဲ့နောက်လူပညာရှင်ပါဆိုလို့ရှိရင်လေမူရင်းတချင်းကိုအဲ့လိုပဲမူရင်းလိုပဲပေါ့နော်တက်နေတချို့ကတော့လေဒီဟာကိုဒီအတိုင်းလေးပဲအသားကျနေတဲ့အတိုင်းလေးပဲဆိုလိုက်ခြင်းနဲ့တော့ပြောင်းနေဘူး။အဲပရိသတ်ကလည်းအဲ့လိုလေးပဲနားထောင်နေတယ်။အဲ့လိုပရိသတ်ကတည်တဲ့ရှိရပါတော့။တချို့ကြောင့်လည်းပြောင်းနေတဲ့အလုပ်ပညာရှင်လည်းရှိတယ်။ပြောင်းလဲတာကိုကြိုက်တဲ့ပရိသတ်လည်းရှိတယ်။ဒါပေမဲ့တချို့ကတော့အဲ့ပြောင်းလဲတာကိုသူတို့မကြိုက်ဘူး။သူဆွဲနေတာကိုကြိုက်ကြတဲ့အခါကြတော့နော်။အဲ့ပုံမှာကိုဒါစောပိုင်းနေဘယ်လိုမျိုးအမြင်လေးရှိလဲ။အာကျွန်တော်ကဒီအခွေမတိုင်မီမှာဟုတ်ကျွန်တော်အရင်တော့ဒါဟိုအမှတ်တရဟို live show တွေအော်ရှိခဲ့တာပေါ့နော်ရှိခဲ့ဆိုတော့ကျွန်တော်လည်းစူဘူးပါလေတော်များများလည်းစူကြတာပေါ့နော်ဟိုအခုလည်းစူဘူးတာပဲအဲ့ချိန်ကျတော့ရှင်တချို့လေးတွေကတော့လေနည်းနည်းပါးပါးလေးတော့ဟိုပြောင်းသွားမှထင်တယ်ဘာဖြစ်လို့ဆိုတော့ဟိုစိုးရဲအစိုးရချင်းလည်းမတူဘူးဒါမဲ့အဲကျွန်တော်ဗာလီတခုတော့တတိထားလဲဆိုတော့တကယ်သူ့ရဲ့မူရင်းအရသာအနှစ်သာရှိမဲ့နေရာလေးတွေမှာတော့ကျွန်တော်လုံးဝမပြောင်းမင်းနဲ့အဲတချို့ကကိုယ့်ရဲ့ဟိုဘယ်လိုခေါ်မလဲကိုယ့်ရဲ့ဟိုအာပေါ့နော်ကိုယ့်ရဲ့အာကိုယ့်ရဲ့ပုံစံအနေနဲ့တချို့လုံးလို့ရတဲ့နေရာတော့ပဲအခုလိုကျနေတာပဲလုပ်ပြီးတော့တကယ် main တကယ်အရသာပြောင်းမယ့်နေရာမျိုးတွေဆိုကျွန်တော်တို့မပြောင်းဘူးနောက်အဲသူတချင်းရဲ့မထားဆလာရတဲ့တရားအဲဟို intro လေးဝင်လာတဲ့တရားဒါတကယ်အရေးကြီးတဲ့ကြိုးရိုးအမျိုးဆိုရင်ကျွန်တော်လုံးဝမပြောင်းဘူးအဲအဲ့ဒါမျိုးလေးပေါ့နော်ဟိုဥပမာစကိုင်းလန်းလိုဟာမျိုးပေါ့နော်နောက်ပြီးတော့အင်းစလီလိုတချင်းမျိုးပေါ့ဒါတော့ဟိုအရင်တော့ဒါဟိုကိုကန်ဒူးကိုကန်ဒူလိုက်ဖြိုးတော့ကဒီကိုယ်တိုင်ရွေးပေးခဲ့တာနော်ဆိုပါမင်းနဲ့လိုက်တယ်ဘာဖြစ်လဲညာဖြစ်တယ်နဲ့အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်လုံးဝမပြောင်းခု2018တည်းမှာပဲတယ်နော်ဆိုပါဟိုဟာလေဟို trio trio show လေးတခုလို့ဩဟုတ်ကဲ့ကျွန်တော်တို့ကတယောက်ပြည်နဲ့တယောက်ချက်ချင်းရက်ပြီးတော့ဆက်တင်နေချင်းကွာတင်းစရာမတူဘူးပေါ့နော်ဥမာထားလိုက်ပါတော့ဟိုကျွန်တော်ဆိုအနီငယ်တော့ကျွန်တော်တို့အเจ้าမဘန်ဒူလာကြံစည်သားအတင်းခွဲသလိုပဲတော့ပြတော့ပြတော့ပြရပါဘောတော့အနီပြောဝိလာစေမခိုင်ညာပြတာတော့ဒါဆိုဟိုကလောင်ပြရေဘင်းတော်ရေဘနူလာဆိုအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဟိုကျွန်တော်တို့ဆိုကြတယ်ပြီးတော့တင်းချင်းမတူတော့တခြား decoration မှာအကောင်ပြောင်းသွားတာပေါ့အဲကျွန်တော်ဆိုလို့ရှိရင်ဒါ country ဆိုတော့ country ဘက်ကိုထုတ်သွားတယ်အာနောက်မခိုင်ညာပေါ့ဟုတ်ဟိုဝိလာလည်းသူတင်းချင်းတူပဲဟုတ်တယ်နော်ဒါ၃ယောက်လုံးကပြောနေတယ်ဘလို့မအရသာမတူလေမတူရဲဟာ music တွေပေါ့တခါလေးပရိသတ်က၃မျိုးလုံးသူကခံစားပေးရတာပြီးတော့အဲ့မှာကျတော့တယောက်ကိုဘယ်နှဖော်လို့ဆိုပြီးလဲအာကျွန်တော်က
73ဘောပေါ့ကျွန်တော်73ဘောဟုတ်ဒါဆိုနားတော်တဲ့ပြည်သက်ကတော့ဝဟုတ်တော်တော်ပဲတရားကိုချင်အဲကျွန်တော်အဲ့ဒါသဘောကျတယ်ကိုအကြွေးတို့တို့တခြားတို့ရန်ကုန် entertainment နဲ့လုပ်တဲ့ idea လေးကျွန်တော်ကြိုက်တယ်ဘာလို့လဲဆိုတော့ဒီ e လေး email သွားပြီးတော့ဟိုတယောက်ချင်းအနေနဲ့လည်းမ ਈ ဘူးတော်တော်10ပုတ်72ပုတ်ကအတော်ပဲဟုတ်လားအဲ့ဒါဆိုရင်ဒီစပိုင်အခုလာမယ့်2019လောက်မှာရောတကူတော့ပွဲပဲလို့ခုအစီအစဉ်ရရှိတာအဲဟုတ်ရှိပါတယ်ကော19လောက်မှာလုပ်ပြမယ်ထင်တယ်အမှန်တော့ဒီမှာဒီ session တဲမှာကလုပ်မလို့ပေါ့နော်ကျွန်တော်အခုတကူတော့အစ်စ်ကဟိုပြည်သူအစ်စ်ကတချင်းအဟောင်းလေးတွေဖြစ်နေတကူတော့အစ်စ်ကတော်တော်နောက်ကျနေပြီဆိုတော့ကျွန်တော်ဂျာထဲမှာဒီပင်လယ်မြို့ပြနေဆိုရင်ပင်လယ်မြို့ပြနေဆိုလို့ရှိရင်အခုထွက်မဲ့တကူကတော်တော်ချားနေအဲ့ဒါကြောင့်အဲ့ဒါလေးစောင့်ချပြီးကျွန်တော်လုပ်အဲ့ကောင်းတယ်ကောင်းတယ်ထွက်မဲ့လို့စောင့်နေရမှာ Let the way to go go pampo yeso Neño jey ne kuye nyo ne melo Sasato yao ao la me me Daye like a fan to saw ye yo me No sanale မြန်ဆုံးတက်တာပြောက်ကင်းစေရလေဒီကိုကျေမင်းရှိခဲ့ရင်ជីជីနူနူဝါမချစ်လို့မွားပါမြောက်တဲ့ကဘာမင်းရှိခဲ့ရင်ဒါဟာပြောက်ကြလောကနဲ့